抽完我抽米钱嘞，抽米钱，收大，抽米钱，我抽完没丢，撇大嘞。后边呢，别个路啥抽完没丢，来撇的。哎，对，运动车路还记得没？他过年记得没 ？OK， 都到底，结果到，后边他说那真的，结果到不真嘞，说呀嘛，毕竟先碰不真，他的先碰不真嘞，对啦，哎对，先碰不真，说呀没？啊，比方诶，这车台来啷多没？那这车的里头嘛，拉胖，拉胖起来就不空哦，我嘛车路不空啊，瓜，我嘛十里拉嘛去的是吧？十里拉嘛抽晒一排帮啦，然后拉嘛累死他，啊，十里拉嘛来累死，你来啥诶？可能拉嘛来那谁去没？他说他车路就有不空，哎，你不空嘛嘛，车路堵，这拉嘛老这路呀嘞，这拉嘛老没得，超死，俺老这路呀，这比多路线，反正俺路嘛没这路线，拉胖你也没长。好呗，喏，哎，着木烟，咱们木烟不空车过，车里头奶奶这边着修边啊嘛，哎，着嘛来旁里也长嘛，他地产买车的喏，哎，你这车抽烟，我那哎，你又进来啊，修多嘞，属于不漏呢，漏漏嘞，哎，你这生意你进，漏漏嘞，够抽得的，喏，你侬有股老衰没？啊，来旁来旁不等皮的着不空小衰没？遇到流行先碰的衰没？但悠悠嘞，人生咋没？比多嘛的十台嘞，让我。再有没？啊，比多嘛第六一排都排到廿六十台没 ？OK， 他说严重车里头木烟吸鼓浪呢，啊，不耽误，也嘛差不了，有不了。严重车里头啊，让吸鼓浪呢，不耽误，随便。先碰吸鼓浪呢，先碰不耽误，随他来比。OK 呢？不空我木烟不空，他我车里不带有牌，那来碰皮带转。啊，所以的嘛，就老钱随他来，现钱随他来，先碰碰老，过碰过碰痛的再带头。这个路嘛，哎，路嘛痛的不算，严重痛的话，他开来表扬。别人嘴里没说，反正先蒙头吧，把这边没说。千里路，起码他千里路连麦，那千里路连麦的，看到？那千里路连麦，连麦他千里路 best point， 那你不要提，先拿提过。哎，你比比慢点，这连麦的答应了，老实来说，好不咯？老实来说，我千里路答应他没？喏，这样的，这提干的，这提过，千里路老实来答应了，他先蒙头。啊，碰头打吧，开别喏，老师来带来。我嘛话，都啊，东拉嘛是的，李拉嘛 ，sorry， 李拉嘛老师的是吧？就喏，第二呢，啊，第二来嘛，第二来嘛，干的才说 DPP 退，提前拿退，过来淘汰过，带来的看嘛，李拉嘛老师的是吧？就好比 A 里的先碰完的，这拍过边碰那排单，提前拿退过 ，O 边碰那么啦。哎，对，才说话，第六件呢，第二来嘛干的 ，DPP 退过，六件呢，提过，这才带，毕竟提前拿的，我不老提 O 边要过。我不老提欧钱嘞，我嘛过钱拿我娘娘欧钱嘞，所以对我拉妈哎，娘娘欧钱得拉妈得拉妈嘞，累死一路有苞米多，过欧钱得啷来多，好比喏，一路有钱拿，俺蛮弄嘞。我说起码来妈干嘞，过 B B 太过钱嘞 ，B B 太干嘞嘛，这边没有过不老提吃欧们嘞，过钱拿，这我过钱拿我们包，过不老提吃比欧们嘞，所以我过过蛮比咯 ，B B 有第先忙碰上钱拿，俺蛮弄呗。好比喏，那所以菜路话，第二呢，第五菜路单呢，这个我嘛累了嘛去的。好比菜路多，提前拿菜了，那他这了嘛了，欧钱路他单来的。啊，所以俺了嘛就没说嘞，菜路第二了嘛干的，就把我俺了嘛偷来包，就把我偷来包。好比俺了嘛，这个路嘛，俺路嘛好不菜，哦，怎么样了？第两第头股本来那里边欧没，累死老白欧没说嘞，假的，欧盘就过在的老白。喏，哎那里啊，过来先先几来先得来先帮我，就看那个电影，我怕老偷我们的玩意，没你啊才啥人？再说过来看那，都要看那个谁在我们边头打股票，我快点在就听了喏。第二来嘛，干的皮皮我带没边过不了我们嘞，过欧钱的那个，过来先帮帮我们皮皮我带没？啊，就拆了这边过来嘛呢，你自己来个偷拍。啊，就拆了这边嘛，老钱甩他嘞，先帮别人甩他嘞，好比咋说呢？拆多个。先鼓捣嘞，甩他嘞，对嘛？这先鼓捣过来，甩比娃比啊，先碰不蛋嘞，甩先碰碰啥嘞，甩比多比，啊，所以先把龙嘞，这石头来当偷来了，这石头来当偷来没？啊，所以这石头来当偷过就那边我先弄跑没？啊，车个坐这边那边我，都话那边一家里皮带着，闹钱我这下都动了嘛，跑他嘞，现在闹钱我这都动了嘛，跑他嘞，第二我找咋了？啊，车啊都超四百跑的，喏，超四百跑来的。第八股来一台没，都那嘛跑他嘞。OK， 都了车我们跑的，第台没他跑没，后边喏，都了车我龙我们跑的，我第台没他跑没。后边，哎，所以慢车路，你从那边溜，换他来的。那边你甩他了，那边我买的，对嘞，爱戴甩他，甩比我嘞卡嘛，都把出来，怎么子？
မူရင်းလေပင်ထက်သူကြီးထောင်ထားရမလားအဲ့တော့ဒီအပေါ်ချဲတို့ကတိတ်မထောင်ခြင်းတလက်မှာပေါ့ပုံမှန်ထောင်ဆိုရင်တလက်မှာပေါ့ဒီထက်မှာပို့ပြီးထောင်ခြင်းနေဆိုလို့ရှိရင်ချဲတို့ကတလက်မှာနှစ်စိတ်တလက်မှာခွဲเนาะကိုကြိုက်တလောက်ထောင်ရအချဲတော့ဒီအပေါ်တလက်မှာနဲ့နှစ်စိတ်လောက်ထောင်ပြီးထောင်ရတယ်လေမင်းအထောင်မှန်ဒီမှာဒီမြင်းပေါ်မှာတလက်မနှစ်စိတ်ထောင်ရင်ခြေတို့ဒီပေါ်မှာလည်းတလက်မနဲ့နှစ်စိတ်ထောင်ပါမယ်ပြီးတော့ဒီပေါ်ကိုလည်းခြေတို့ရှေ့ချောင်းလည်းတလက်မနဲ့နှစ်စိတ်ထောင်ပါမယ်ဟုတ်နော်တလက်မနဲ့နှစ်စိတ်ထောင်လိုက်မယ်ပြီးရင်ဒီမှာမြင်းကိုအလိုက်တင်လက်တောင်လေးကိုအမြင်းအလိုက်တင်လေးခွေးပေးလိုက်မယ်ဒီမှာလည်းအိုက်တိုင်းပဲမြင်းကိုလက်တောင်လေးကိုတစ်ခိုက်တည်းလေးဝင်ပြလိုက်မယ်နော်ဒီလိုမျိုးလေးဝင်သွားအောင်ကျန်တာအလိုက်တည်းလေးဝင်ထားတယ်ပြီးရင်ဒီမြင်းဒီ level ထိပ်ကနေဒီထိပ်ထောင်ထားတဲ့ရှင်ကိုမြင်းပြန်ဝိုင်းလိုက်အမောက်မှိနေရှိလားမှန်စစ်အမားတို့ level ဒီမှာအဲ့တော့ဒီ level ကဒီလိုအမြင့်အထောင်လေးဖြစ်သွားပြီတွေ့လားအခုမြင်းဆွဲနေရတာနော်ဒီမှာ11ကိုပုံမှန် 11 ထက်ကိုသူတို့ကပို့ထောင်လိုက်တဲ့သဘောလေးပဲအဲ့တော့ချဲတို့ဒီမှာ11ဒီဒီလိုဖြစ်သွားမယ်ဟုတ်ပြီနော်ဒီ11ထိရပြီနော်ဆက်ဆက်ရိုက်ပြီအဲ့ဒါပြီးသွားပြီဆိုရင်အဲ့ဒါပြီးသွားပြီဆိုရင်ချဲတို့ကအရင်ဆုံးဒီရှေ့ချမ်းမှာရင်ပုံဖုံးစာထုတ်ပြီရင်ပုံဖုံးစာထုတ်တဲ့အခါကျရင်ဆယ်ပြောင်းရမယ်ဒီမှာရှေ့ချဲတို့ကဒီမှာဒီရှေ့မှာအလယ်မြတ်ကနေဒီဘက်ဒီရင်ပုံဖုံးစာထုတ်ပြီးထားတယ်အဲဆိုရင်ပုံပုံချဲတို့ဖော်သွားတော့မှာပေါ့ရင်ပုံပုံဖော်လို့ရှိရင်ဒီမှာနော်ဒီ11ထိပ်အမှတ်ကနေကိုလိုချင်တဲ့လောက် 11 ကိုယူလိုက်ဟိုမှာရှေ့အကြောက်ကို4လက်မယူယူ5လက်မယူယူကိုကြိုက်တဲ့လောက်ယူဆရာကတော့ဒီရှေ့အကြောက်လေးကို5လက်မလောက်ယူလိုက်တယ်ဟုတ်ပြီနော်ဒီကနေဒီမြင်းကနေတယောက်ကို5လက်မလောက်ယူလိုက်တယ်ယူပြီးသွားရင်ဒီမှာဒီချဲပြောင်းရမယ်ဒီကိုဆွဲမထုံမရိုက်နဲ့ဆွဲဆွဲပြီးတော့လို့ရှိရင်ကိုဗေနာအထိလာခြင်းနဲ့ကိုလာခြင်းနဲ့နာအထိသူ့ကိုဆွဲလိုက်ရင်မုံကိုကကိုလှတယ်လို့ဆွဲโอเคဒီလိုချက်ဆွဲမယ်ပြီးတော့ဒီမှာတဲ့လေးမလားတဲ့လေးဆိုတဲ့အတွက်သူ့ကိုဒီမှာကြဲလေး၃လုံး၄လုံးလားဟုတ်လားကြဲလေး၄လုံးတက်ဖို့အတွက်မသူ့ကိုကြိုက်တယ်လောက်နေရယူလိုက်ယူလိုက်မယ်နော်ယူပြီးသွားရင်ဒီမှာနော်ဒီခါကလည်းမသူ့ဟာထားဖြစ်တဲ့အတွက်သူ့ကိုမြင်မှတ်လိုက်မှတ်ပြီးသွားလို့ရှိရင်ဒီနေရာကနေဟိုကကြဲလေးမှတ်ထားနေရာကနေသူ့ကိုကိုကြိုက်တယ်လောက်မှန်ပြီဆွဲလိုက်အဲဆိုသူဒီလိုပုံလေးဖြစ်သွားပြီတွေ့လားအဲ့ဒီပုံမှာမသူနောက်ချမ်းကိုခါတူမယ်လေနောက်ချမ်းခါတူမဲ့အနေအထားကိုမှန်မှန်ဒီလိုမျိုးခါလိုက်ပြီးရင်နောက်ချမ်းခါတူမဲ့အနေအထားကိုဒီလေးလေးကိုဝိုက်လိုက်ဘာတွေကကြတော့ဘလောက်အတိကြရင်မဟုတ်ဘူးလေဒါကကိုလှတယ်လို့ကိုကကိုကြည့်ပြီးဝိုက်ကြတာလေဟုတ်တယ်မလားဒါဆိုရင်ဒီနောက်ချမ်းခါနဲ့ရှေ့ချမ်းခါနဲ့ညီရမယ်နော်ဒီမှာဒီအမှတ်နဲ့အမှတ်ချင်းညီရမယ်ဒီကောင်လေးကိုဟောဆက်ပြီးဟောပြီနော်အဲ့ဆိုရင်ခြေတော့ဒီလိုမျိုးပြီးသွားရင်အဲ့ဆိုရင်ခြေတော့ခိုင်းညံ့အောင်နော်အရင်ဆုံးညံ့ပြလိုက်မယ်ဆုံးဆိုင်လိုက်ထွက်လာပြီးတော့ဒီဟူရောက်ပတန်လေးနဲ့ဆွဲနော်ဒီမှာဒီဟူရောက်ပတန်လေးကသူ့ကိုနှစ်ချမ်းချမ်းပဲဟုတ်ပြီနော်ဒီဟူရောက်ပတန်လေးကသူ့ကိုနှစ်ချမ်းချမ်းလိုက်ဒီရှေ့ချမ်းမှာလည်းဒါနောက်ချမ်းမှာလည်းအိုက်တိုင်းပဲလက်ကတော့ရိုးရိုးလေးမလို့ပါပြရတော့ပြလိုက်ပြရင်ဒါညချမ်းမလို့ဒါ B2 အချမ်းဒါ B1 အချမ်းဒါ F1 အချမ်းဒါ F2 အချမ်းဆိုပြီးတော့ခြေတွေကိုဒီလိုမျိုးတွားထားမယ်ပြီးရင်ခြေတို့ဒီမှာသူ့ကိုအလဲအချိုးထားလိုက်ဟုတ်ပြီနော်ခြေလေးတို့ဒီလိုမျိုးအလဲအချိုးထားလိုက်မယ်ဒါဆိုဒီမှာနှစ်ချမ်းဒီမှာနှစ်ချမ်းဖြစ်သွားပြီ
ဒါနဲ့ချမ်းသာနဲ့ချမ်းဖြစ်သွားရင်နော်ဒီစားရက်နှစ်ချမ်းဖြစ်သွားပြီပြီးသွားပြီဆိုရင်ချဲတို့ကသူ့ကိုမလုပ်ရမလဲဆိုတော့ဒီမှာကြည့်သူကချဲထင်တာလေးဒါလေးကအဖက်ကလေးလို့ဒီချဲကတော့ထင်တယ်သိလားဒီဟာလေးကအဖက်ကလေးလို့ချဲကတော့ထင်တယ်အာကိုပဲမျက်လုံးမကောင်းနေရလားဝါးနေရလားမသိဘူးဒါပေမဲ့ဒါဒီချိန်တည်းချဲကတော့အဖက်လို့ပဲထင်တယ်အဲ့တော့ချဲတို့ဒီနားမှာဖြတ်ဆက်တစ်ခုရှိတယ်ချဲတို့ဒီမှာဖြတ်ဆက်ဖြစ်ကိုဖြစ်ရမယ်ဒီနားမှာဖြတ်ဆက်အဲ့တော့ချဲတို့ကဒီနားမှာဖြတ်ဆက်လို့မလုပ်ခင်မှာအရင်ဆုံးချဲပတ်တန်းညှက်ပေးပါအမောင်ရအောင်စားရက်လေးပြီးအောင်ရအောင်စားရက်လေးပြီးပါမတိခါဒါဒီဒါဒီချဲတို့ရဲ့အဖုံချမ်းเนาะဒါဒီချဲတို့ရဲ့အဖုံချမ်းအခန်းချမ်းစားလို့ရှိရင်ချဲတို့ကသူ့ကိုပိတ်ဆောက်ကိုခောက်လိုက်ချဲလေးတို့သူ့ကိုပိတ်ဆောက်ကိုခောက်ချပြန်เนาะအဖုံချမ်းဖြစ်တဲ့အတွက်သူခောက်ပလိုက်မယ်ခောက်သွားလို့ရှိရင်နော်နှစ်လမတော့ချပလိုက်ခောက်ဟိုကဒီမှာခောက်ပြလိုက်ခောက်ပြပြဒီမှာအလဲမှတ်နော်အလဲမှတ်လေးကိုချိုးသူ့ကိုတင်ညက်ဘာနော်ရှင်ဘုံညက်ဒီအတိုင်းပဲနော်ဘာမှမခက်ခဲဘူးပြောပြနေတော့အသေးစိတ်ပြနေကြည့်ပါဆိုရင်ဒီမှာကြည့်ဒီမှာအခန်းစံနော်ဒီမှာအခန်းစံဒီမှာအဖုံးစံဒီမှာနော်ဒါအခန်းစံဒါအခန်းစံဒါအဖုံးစံဟုတ်ပြီနော်ခြေတော့ကဒီမှာသူ့ကိုဒီမှာရေးထုတ်တော့သူ့ဒီတိုင်းတွဲပေးထားတယ်။ဒါဆိုရင်ခြေတော့ဒီမှာနောက်ချမ်းဒီလိုဖြစ်မယ်။ခြေချမ်းကဒီလိုဖြစ်မယ်။ဒီချမ်းကပြီးွားတဲ့အခါမှာခြေတို့အဲ့လိုပြီးွားပြီဆိုရင်ဟိုငါဖုန်းနဲ့ပတ်စပို့နဲ့မှာမကြီးဒီမှာဖြတ်ဆက်ရှိရတွေ့လားလှည့်ပင်မှာဖြတ်ဆက်ဖြတ်ထားအဲ့တော့ခြေတို့ကအဲ့နာကိုကိုလိုချင်တဲ့ဖြတ်ဆက်ကိုသူ့ကိုဖြတ်ချမယ်လှည့်ပင်ဒီနားလေးပဲဖြစ်ဖြစ်အပေါ်ပိုင်းလေးပဲဖြစ်ဖြစ်ခြေလေးကိုသူ့ကိုကိုလိုချင်တဲ့အနားကနေသူ့ကိုဖြတ်ချပြလိုက်သူ့ကိုလည်းအဲ့တိုင်းပဲကိုဘက်ဒီဘက်ကိုအညီဖြတ်လိုက်ဒီပေါ်မှာခြေတို့ဒီပေါ်မှာဖြတ်ဆက်ကိုသူ့ကိုဖြတ်ထားပြီ။ဒီစတာဖြတ်ဆက်ကိုဖြတ်ထားတာအောင်ရိုက်ပြ။တခုလေးကိုရိုက်။ဒီမှာနော်ကြောက်လဲဖြတ်ဆက်ဖြတ်ထား။ဟဲ့။ပြီးရင်ဒီအဖက်အတွက်လာပြီ။ဟုတ်ပြီနော်။ပြီးရင်ခြေတို့ဒီအဖက်အတွက်လာပြီ။ဒီအဖက်အတွက်ကိုဒီအဖက်ကလေးကိုခြေတို့ကလိုချင်တယ်ဆိုရင်ခြေလေးတို့ကပစ္စာကိုပတ်တန်ကိုဒီပေါ်မှာတင်ရမယ်။မှန်ပြီ။ပတ်တန်တင်ပဒံကြီးပြီးွားရဲ့သူ့ရဲ့အဖက်ကိုသူ့ရဲ့အဖက်ကဘယ်လောက်ထိလိုချင်တာလဲသူကလဲပင်ဒီမှာလဲပင်ရဲ့ဒီနားလောက်ထိအဝိုင်းလိုချင်တာလေအဲ့တော့ခြေလေးတို့သူ့ကိုအရင်ဆုံးဆွဲမယ်ဒီအဖက်ကိုကိုလိုလို့တော့ဖြတ်ဆက်လုပ်လိုက်တဲ့ဟာကိုကိုအရင်ဆုံးဆွဲလိုက်မယ်နော်ကိုလိုချင်တဲ့လောက်သူ့ကိုအရင်ဆုံးဆွဲထားလိုက်ဆွဲပြီးရင်ဒီမှာဒီမှာဝိုင်းလိုက်အဲ့ပေါ်မှာအဖက်တင်ဖို့အတွက်ခြေလေးတို့ဝိုင်းရမှာသမီးတို့ဝိုင်းရမှာနော်အဲ့တိုင်းသမီးတို့ဝိုင်းချလိုက်ပြီဝိုင်းရင်ဒါကြီးပတ်တန်းပဲရှိသေးရဲ့ဒီလိုဖက်လေးရလာပြီအဲ့လိုရလာတဲ့အဖက်ကလေးကမှအဓိကတော့အဖက်လုတ်တာလေအဖက်ကလေးကမှခြေတို့ဒီမှာအထက်ကလေးထည့်အောင်ပါအဲ့တော့မမလုံနေတဲ့ပိတ်ဆောက်ကိုပိတ်ဆောက်ကိုခောက်လိုက်တွားခောက်လိုက်ဒီမှာဒီပိတ်ဆောက်လေးကို
ข้าวปลาแล้วเขาว่าจะแบบชูขาเลยเราไปซาหรือไปซาข้าวลูเห็นนะชิวๆเลยข้าวเนาะจะมาท้าบงนั่นอยู่เลยชูดีข้าวเลยตุ๊กค่อยไก่ไว้นะพี่อ่ะหนิงนั่นแหละเจ้าหนิงลูกผมเนาะกินเรามีอะไรดูข้าวเปล่าเลยเราไม่ได้ยาวไว้ด้วยอ่ะข้าวเปล่าไหมข้าวบีว่าอะไรผ่านมาที่พักของอยู่เยอะเจ๋มที่ไหนเราจะต้องทำตรงนี้เลยข้าวเปล่าเนาะไอ้เราจะมาเจ๋มเยอะเงียบไหมเราใช้รูดเจ๋มเยอะเงียบไปด้วยข้าวทาราข้าวทาราทายาไปบอกมั้ยโรมิโอลีข้าวทาอะไรเด้แกมีอารมณ์พี่ตัวมันไม่มองคงจะใช่ไหมไปบอกมามาโรมิโอลีไปข้าวข้าวเยอะแกไหนเด้มามาคงไหนเนี่ยอย่าลืมเนาะไปข้าวไปข้าวเดี๋ยวโรมิโอทาไรทาพี่ตัวลูกชิ้นดีอ่ะบอกมั้ยอันเซรูเต็มเยอะเยอะที่เยอะเนี่ยที่บอกมาเซรูเต็มเยอะแค่ไหนก็เต็มเยอะเนี่ยฟ้าเนี่ยนะฟ้าจะฟ้าอยู่สีสวยเห็นไหมเนาะอันสุดท้ายที่มาที่มาที่รถแท้ๆอะไรได้เต็มแค่ไหนจ้ะมาเนาะแท้ๆอะไรได้เต็มแค่ไหนที่รู้ผมนี่เท่าไหร่เนาะที่รู้ผมเท่าไหร่อันนั้นสุดยิ่งไอ้ตัวมาตัวอันลายไว้ดูใช่ไหมเราแทนเนี่ยเราแทนเชนเชนว่าจะได้รู้สัตว์หาไหมเนาะเราแทนอยู่กับเราเชนเชนสัตว์เข้าไปเนาะเรามีสัตว์อะไรไหมสัตว์ดีด้วยแหละค่ะมาเอ้ยนี่จะไปเอาผมดูมาดูมาจะมาจิจะมาพองเจ้าถ้ากูนักอ่ะแพ้อันนี้แพ้กูตีบอมมาจีเต็มชุดพักเต็มอ่ะปีปีอะไรนี่เนี่ยตู้เสร็จปีอะไรเนี่ยพักตู้เสร็จละปีปีมาเหยียบดูแลเหยียบดูแลก็เสร็จที่แบบฉันมาเลยไอ้ใจไหมคุณนะที่เบลนี่แล้วที่ตรงนี้จะไปที่อ้อจีมาคุณนะเลยมาดูตุ่มปลาตัวไอ้ที่หลบพักกันเลยเพื่อนตอนนี้น้องที่บ้านก็จะรอเชฟคนนั้นก็หลบไม่คู่บ้านหลบไปน้องจวงมาน้องทำไมแม่เชฟไม่จวงยาหรอเสียหลบเอาไว้เนาะที่หลบจวงมาอ่ะสิที่มาตัวแหลมมาดีกว่าปีนที่มาตัวออกมาสไลด์ไหมคุณน้าเดี๋ยวไปเอาสิเชฟว่าที่หลบออกเพื่อนตอนนี้อาสุยกินลูกมือเผ็ดไว้อาสุยกินบ่หมากินลูกบ่เผ็ดไว้ดิว่าลูกชิ้นก็สายอยู่อ่ะพี่อาแม่เนาะแต่จะแสดงว่าอยู่อ่ะไอ้เราก็สายอยู่ตรงนี้พี่พี่อาแม่ดีละเลเวนกูกูจะแสดงเลยเราเลเวนกูไม่อยู่ได้แต่ตัวเองจ้ะเชื่อพี่อาแม่จู่ที่มันเอาเช่นตัวไปกูเข้าทามันละไอ้เดี๋ยวตู่เลยเข้าเยอะเนี่ยตู่จริงที่มีเชื่อพี่อาแม่ตู่อีกอย่างอะไรมาเนาะไปกูเข้าทายมาไลน์เนี่ยแล้วที่พี่ไป
ကိုညှက်မဲ့နော်လေဘင်းကိုမဲ့ပိစာကိုလည်းခောက်ထားသူ့လည်းမခောက်ထားတဲ့အရာတိုင်းတင်တင်ပြီးွားရင်ဒီမှာသူ့အရာတိုင်းလိုက်ဆွဲပခုံးတဝက်လောက်တိပဲဆွဲအများကြီးမဆွဲနဲ့ပခုံးတဝက်လောက်တိပဲဆွဲလိုက်ဆွဲတဲ့အခါမှာဒီပုံလေးထွက်လာမယ်အဲ့တော့မှသူ့ကိုဒီဘက်ကိုဝိုက်ရင်ပါမမခက်ဘူးလောလောလေးပဲလေဘင်းကိုယူတာတာပဲဟုတ်ပြီနော်ဆယ်တော့အဲ့ဒါကိုမှဒီမှာသူ့ကိုအနာနေအနာနေဒီမှာဒီထိပဲချုပ်အင်းဟာချုပ်တဲ့အခါကြာလို့ရှင်လေဒီဘေးထိလာချုပ်စီအောင်မလုပ်တော့ဒီဘေးမှာအရှိလေပင်ကုန်ဝင်မှာမဟုတ်လို့ဒီမှာဒီအထိပဲချုပ်ဒီအထိပဲချုပ်နော်အခုပြရတဲ့အတိုင်းဒီမင်းပဲချုပ်ချုပ်ပြီးရင်ဒီဘက်ကိုလှန်ချိုးထားလိုက်အဲ့ဒါဒီဘက်လေးမှာဟာနေမယ်ဟာပဲစီအဲ့အောက်မှာမှာဟိုအရှိလေပင်ကုန်နဲ့လာငုံသွားမှာမဟုတ်လို့လေပင်ကုန်ကနော်ဒီအထိပဲပြထားတဲ့မြင်းဒီအထိပဲချုပ်ပြီးနော်ဒီအထိပဲချုပ်ဒီဘေးတွေပါမချုပ်နဲ့ဒီဘေးတွေပါချုပ်လို့ရှင်တွဲလို့အဆင်မပြေတော့ဖြစ်သွားမယ်ဟုတ်ပြီနော်အဲ့ဆိုရင်ခုနကနေထားတဲ့ဟိုမှာရောက်ခါစက်ကူစော်လိုက်ဟာနဲ့သူကအေးဟေးနော်အဲ့ဆိုရင်မေးထားတဲ့ဒီပုံလေးဖြစ်သွားပြီနော်နောက်ချမ်းလေဘင်းကိုကဒါဖြေချမ်းကိုလည်းချဲလို့လေဘင်းကိုကွတ်မယ်ဆိုဒီတိုင်းပဲနော်ဖြေချမ်းကသူကဒီဘေးထိမပါဘူးဒီတိုင်းပဲလေဘင်းကိုကွတ်စားသွားမယ်ဒီမှာကွတ်စားပါညက်ပြမယ်ခဏလေးခိုင်းပြီးပါအောင်လေဘင်းကိုကွတ်စားညက်ပြရင်ชงโซมาเข้าเนี่ยเนาะตะคายไอ้ดิที่อยู่ล่ะติล่ะอชงนี่ก็ไม่เข้าเนี่ยเนาะดิที่อยู่ล่ะพี่เองทีมาทีเนี่ยอ่ะนี่พุษาอยู่ดิมาไอ้ไดพุษาอยู่อยู่พี่เองมาหล่านี่อหล่านี่มาหล่าโหลั่นชะไล่พุษาไอ้ไดไล่เนี่ยล่ะอะสิดิบงไดมากดโหลยาวะพี่ทีมาเจดีนี่แกဟုတ်ပြီနော်ဒါဆိုလို့ရှိရင်ဒီမှာသူ့ကိုထပ်လိုက်ပြီးထပ်လိုက်ပြီးအလဲမတ်တွေကိုဖြတ်ချလိုက်ပြီးဆိုအောင်နဲ့ခုနကရတဲ့ငါနော်စိတ်တွေကိုတော်တော်ရှည်ထားရတယ်ဖတ်ကြည့်တော့เองปั๊บลงมายောက်แล้วก็เลยเนาะถ้าဆိုရင်ဒီမှာကြည့်ဒီပုံကြည့်ညင်အောင်ကြည့်ဒီမှာအော်အဲ့ဒါဆိုဒီမှာဒီပုံအတိုင်းပဲဒီမှာကြည့်လိုက်เนาะဒီမှာဖြတ်ဆက်တစ်ဆက်ထဲလဲတော့ဒီမှာတစ်ဆက်ထဲလဲအောင်เนาะဒီမှာဖြတ်ဆက်ဒီမှာသူ့မှာဖြတ်ဆက်ဒီမှာအဖက်ကလေးအဖက်ကလေးเนาะတိတ်နဲ့ကတ်လို့သူပြားနေရဒီမှာကြည့်သူ့မှာလည်းအဖက်ကလေးပဲတွေ့လားဒီဒီပါရှင်ဘောဒီနောက်မှာအဟာလေဒီဘက်ကိုပြန်ချုံသွားတဲ့ဟာအချုံလေးဟုတ်ပြီနော်ဒီပုံတိုင်းပဲလက်ကိုမပြတော့ဘူးလက်ကိုတော့မပြပါနဲ့ပြလို့လက်ကိုမပြတော့ဘူးเนาะဒီတော့ဒီမှာလေဘင်းကိုဒီမှာနောက်ချမ်းလေဘင်းကိုကုတ်ပုံကိုနီးလေးယူပုံယူနီးလေးပါပြောပေးထားတယ်ဟုတ်ပြီနော်ဒီမှာโอเคအဲ့ဆိုဒီပုံလေးရလောက်ပြီးထင်တယ်เนาะ